ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော်တွင်22ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောရှင်အနုရာရယဟန်အားဒိဋ္ဌိဝီဇိကိစ္စခွာပေးပုံတရားတော်လွဲခဲ့ရတယ်ဆိုတော့လည်းနိဗ္ဗာန်တရားလို့မှတ်ကြပါတရားတွေဘယ်လိုပင်ဖရားတွေဟောပြီးဒီကာလမကြားရမတွေ့ရပေါက်ထွင်းပြီးဒီကာလမသွားနိုင်ကြလဲနိဗ္ဗာန်လို့မှတ်ပါဒါဖြင့်မဖို့တာတော့တရားနိဗ္ဗာန်တရား၅ပါးလို့အကျဉ်းချုပ်မှတ်ထားလို့ရှင်းဖြင့်နေရာကြတာပဲ၎င်းနိဗ္ဗာန်တရား၅ပါးကိုဒကာဓမ္မတွေကဖယ်နှိရှာနေနေသည်နည်းနည်းကမရလို့ရှိရင်ဘယ်နည်းငယ်မှမဉ္ဉံဖုန်ဉ္ဉံနိဗ္ဗာန်ကိုမရနိုင်ဘူးလို့အင်္ဂုတ္တပါဠိတော်ကြီးများမှာဟောထားတယ်။ဒါကြောင့်ကာမဆန္ဒနိဗ္ဗာန်ဆိုတာဒကာဓမ္မတွေနားလည်မှုနဲ့ရှိပါကြတော့ဆိုတော့လောဘကိုဆိုသည်ဒီလိုပါရှိနေလို့ရှိရင်ကျွေးတင်နေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ပြောခဲ့နော်ကျွေးတင်နေတဲ့ပုဂ္ဂိုလ်ဒီကားလို့ရှိရင်ဖြင့်ဒကာရမတို့ကျွေးရှာသွားရတာနဲ့ကျွေးဆောက်ရတာနဲ့ချိန်ကုန်ပြီးဒီကရနေတော့ကြောင့်မတရားဖို့တရားယောက်ျောင်းတွေကိုကြိုးစားနိုင်ပါမလားလို့မေးလို့ရှိရင်ဖြင့်ကျွေးအရေးကြီးနေတာနဲ့ပဲအာမထုတ်ဘူးမှန်ပါဗျာလောဘအားကြီးနေတဲ့ပုဂ္ဂိုလ်များလည်းဘယ်နည်းနဲ့မှမဉဏ်ဖုန်ဉဏ်မရနိုင်ဘူးလို့ဆိုတာပါပဲပါပါဗျာ။ဇဘာရနိဗ္ဗာန်ဆိုတာဒကာဓမ္မတွေနားလည်မှုနဲ့ပြည့်ဝင်ဒေါသပါပဲ။ဒေါသငယ်ငယ်ဖြစ်စေကြီးကြီးဖြစ်စေဒကာတိတော်ဒကာကျွယ်လို့ဘူးလားဘူးလို့သူရှိနေလို့ရှိရင်ဖြင့်မဉ္ဇဏ်ဖုန်ဉဏ်ဆိုတာဝင်ကွန်းကိုမရအောင်ပိတ်ပင်တာပဲ။ပါပါဗျာ။သူကတော့ယောဂရတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ဇာရသက်ကိုဟောခဲ့ပါတယ်။ပါပါယောဂရတဲ့ပုဂ္ဂိုလ်ဒီခြေကောင်းဝါကောင်းကိုတိုင်ကြတယ်လေခါဆပ်ပြီးဒီကရနေတာပဲဘယ်နည်းနဲ့မှအချိုးစားတဲ့အခါရှင်စားတဲ့အခါဖြစ်ပြီးဒီကရနေပြီးဒီကဲ့သို့ယောဂရှိတဲ့ပုဂ္ဂိုလ်မှာခြေခုခြေကောင်းခြေမွန်စားတော့ညာတော့လေခါအံပြီးဒီကရနေလို့မစားချင်တယ်လို့ဒေါသရှိပြီးဆုံးမဖြစ်လေသူတော်ကောင်းလို့ကိုအမြဲတမ်းကန့်ကွက်တော့ကြောင့်နိဝရဏတရားလို့ပဲဇာရသခေါ်လိုက်ပါတယ်ကောင်းမိဒကာပေါင်းတံပါဖြစ်တဲ့ဌိနမိဒတော်ရားဆိုတာဌိနမိဒံဘာနာကာရံလို့ဆိုသောကြောင့်အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်များပြင်ပမှာနက္ခပွဲသွင်းတယ်ဘယ်လိုပင်တပြုံပြုံနဲ့တုံးတီးခတ်ပြီးနေကြညာတော့လေသူနဲ့ဆိုင်ွက်မရပါဘူးဌိနမိဒဝင်တဲ့ပုဂ္ဂိုလ်လည်းဘယ်နည်းနဲ့မှမဉဏ်ဖုန်ဉဏ်ကိုအားထုတ်နိုင်တဲ့မဉဏ်ဖုန်ဉဏ်ကျေးဇူးပြည့်တဲ့ဥပဒနာဉဏ်တွေလာနိုင်ကြပါဒါကြောင့်သူ့လေထောင်ကြနေတဲ့တူတယ်လို့အစာရသကိုဟောခြင်းကြောင့်ဌိနမိတ်တကိုလည်းမပယ်ရင်မဖြစ်ဘူးဆိုတဲ့တရားရဲ့အပါဝင်မဲ့ဖို့တားရတဲ့တရားရဲ့အပါဝင်လို့သေသေးချာချာမှတ်ပါ။နောက်လေးနံပါတ်ကဥဒိစ္စကုက္ကုစနိဝရဏ။ဥဒိစ္စဆိုတာစိတ်ကိုထားရမနေဘဲနဲ့ဟိုပြေးဒီပြေးနေတဲ့ဥဒိစ္စကုက္ကုစဆိုတာလည်းပြုပြီးတော့ဒုစရိုက်မပြုတ်သေးတဲ့သူ့စိတ်တွေကိုမဟုတ်တာတွေရှောက်ပြီးဒီကရတွေးပြီးဒီကရနေတော့ကြောင့်လဲသူတော်ကောင်းလို့လုတ်ဖြစ်သေးရဲ့လားလုတ်သေးပါဘူးသူကတော့မလုတ်ဖြစ်တော့ကြောင့်လဲသူ့ကိုလဲဒကာရမတွေကမှတ်ပါမညံဖုန်ညံဝန်းကွမရအောင်တားမြစ်တဲ့ခြင်းကြောင့်ဘုရားတရားနဲ့လွဲရတဲ့နိဝရဏတရားလို့ပဲမှတ်ထားပါနောက်ပြင်စမမြောက်ဖြစ်တဲ့ဝိသိကိစ္စဆိုတာကတော့ဝိသိကိစ္စကန္တာရောဝါလို့ခေါ်လိုက်ပြန်တယ်။ဝိသိကိစ္စရှိတဲ့ပုဂ္ဂိုလ်များမှာခရီးသွားတဲ့အခါကြလို့ရှိရင်ဖြင့်တဲ့ဘယ်ပုဂ္ဂိုလ်များနဲ့တူတုံးဆိုရင်ဖြင့်နန်းသွားတဲ့အခါကြလို့ရှိရင်ဖြင့်ဒေါ်တဲ့တောင်နဲ့သွားတဲ့အခါချွတ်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 ဆိုလို့ရှိရင်ကိုယ်သွားမဲ့ခရီးကိုနောက်ပြန်ပြီးဆုတ်ချင်လဲဆုတ်လိုက်တယ်။ဟင်သွားမှတော်မယ်ဆိုပြီးရှေ့တူရင်လဲတူလိုက်။သို့သော်သူ့အတွက်ကရှေ့တလန်တူလိုက်နောက်တလန်ဆုပ်လိုက်အင်းချွတ်ချွတ်ချွတ်ဆိုလို့ရှိရင်တည်းလားတပယ်လားကြားလားရှင်းလားဆိုပြီးကလည်းနောက်ပြန်ဆုပ်လိုက်မသွားဖြစ်လို့ရှေ့တို့လိုက်ချွတ်ချွတ်ချွတ်မြည်လိုက်နောက်ပြန်ဆုပ်လိုက်ဒကာကျွဒကာတိတ်တို့ခྱི་ပေါက်ပါမလားမပေါက်ပါဘူးဝိသိကိစ္စဆိုတဲ့တရားကခྱི་ခဲ့သွားတဲ့ပုဂ္ဂိုလ်နဲ့တူပါတယ်ရှေ့တလန်တို့နောက်တလန်ပြန်ဆုပ်ပါ
ဒါကြောင့်ဝိရိယကိစ္စဆိုတဲ့တရားဒီခရီးကဲသွားသောပုဂ္ဂိုလ်များမရောက်နိုင်ပြီတခဲ့သူဝိရိယကိစ္စရှိနေလို့ရှိရင်လေမဲ့ညာဖုံညာတားမြစ်တဲ့တရားပဲလို့ခရီးကဲသွားတဲ့ပုဂ္ဂိုလ်နဲ့အလားတူဇာတ်သက်ကိုဟောလိုက်ပါတယ်ဒါဖြင့်ဒကာဓမ္မတို့ဘုရားဘုံ၌တန်တရားရှိနေလေဘုရားမဟုတ်ကြလားဘုရားမဟုတ်ဘူးလားလို့ဆိုလို့ရှိရင်လေသူဟောတဲ့တရားလုံးဖြစ်ပါအောင်လုံးဖြစ်ပါဘူးတရားပေါ်တန်တရားရှိရင်ဒီတရားဒီကားလို့ဆိုလို့ရှိရင်ဖြင့်မှန်မှမှန်ရလားမမှန်ပဲနေလိမ့်မလားလို့တန်တရားဝင်လာရင်ရောမလို့ဖြင့်မဉဏ်ဖွဉာမရဘူးတန်ခါရီတန်ခါမဟုတ်ကြလားလို့တန်ခါရီကိုပေါ်မှာတဲ့တန်တရားရှိလို့ရှိရင်လေဒကာဓမ္မတို့သူဟောတဲ့တရားလုံးဖြစ်ပါဦးမလို့ဖြင့်ပြန်လို့ရှိရင်လေမဉဏ်ဖွဉာတာမတာဒါဘုရုသတ္တိတွေပါလိမ့်များမိမိကြံ့နေတဲ့ဝိပဿနာအလုပ်ကြီးတစ်ခုရှိပါတယ်။အဲဒီဝိပဿနာအလုပ်ကြီးကလုံးကလုံးနေရတယ်။ကိုယ်တရားကဟုတ်မှဟုတ်ကြလားမဟုတ်ပဲများနေကြည့်မလားလို့ဆိုပြန်လို့ရှိရင်လေကြံ့နေတဲ့တရားပေါ်သံဃာခံပြန်လေရှေ့တလန်တို့လိုက်အထုပ်ကြည့်လိုက်ငါဟုတ်သေးမထမဘူးဆိုရဆဲထားလိုက်ဒီလိုတရားပေါ်ရင်ကြံ့နေတဲ့အကျင့်ပေါ်မှလည်းသံဃာရှိလို့ရှိရင်လေဝိသိကိစ္စမဉ္ဇဉ်ဘုံညာတားတာပဲလို့မှတ်ပါပရိစ္ဆေသမုပ္ပါယရှေ့အကြောင်းကိုနားမလည်လို့ရှိရင်လေအဝိဇ္ဇာသင်္ခါရကလာခဲ့တယ်ဆိုတဲ့အကြောင်းကိုနားမလည်လို့ရှိရင်လေငါဘက်ကလာပါလိမ့်မလဲဆိုတော့မနေ့ကပြောခဲ့တဲ့တက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စတွေမလာဘူးယခုငါဘာဖြစ်နေပါလိမ့်မလဲလို့ကိုယ်ယခုဖြစ်စေဘောမှာသံသရာရှိပြန်လဲတရားထုတ်လို့အနာကငါဘာပြုံးမှာပဲလို့တန်တရားရှိနေရင်ရောပရိစ္ဆသမုပ္ပါဒ်ကြီးကိုမကြည်မမောနားမလည်ပဲနဲ့ဝိပဿနာအလုပ်ကြိုးစားနေပြန်လို့ရှိရင်လေတဲ့ဒကာဓမ္မတို့ဘယ်နည်းနဲ့မှမဖြစ်နိဗ္ဗာန်မရနိုင်ဘူးဝိရိယကိစ္စဝင်ပြန်တာပဲတဲ့အဲ့ဒါပရိစ္ဆသမုပ္ပါဒ်လည်းရှင်းရှင်းလင်းလင်းရှိအောင်နားကြရမယ်နော်အဲ့ဒါအဘိဓမ္မာနည်းနဲ့တော့ယုံပါခြင်း၈ပါးလို့မှတ်လိုက်ပါအဲ့ဒါဒကာဓမ္မတို့ဒီယုံပါခြင်းလွန်မြောက်ဖို့ရပရိစ္ဆေသမုပ္ပါဟာဒကာသစ်တို့ဒကာကျွဲတို့ဥလဘူးတို့အလွန်ရေးကြီးတယ်ရေးကြီးပါဘူးအလွန်ရေးမကြီးဘူးလားရေးပါဘူးအဲ့ဒါကြောင့်ယနေ့နိဝရဏတရား၅ပါးလည်းသိရမယ်ကျုံးရမယ်ပေါင်းစုံပြီးဒီကာလသတ်ရမယ်နေ့မို့တဲ့ပရိစ္ဆေသမုပ္ပါကိုအကျေတွဲမယ်ပြရလိမ့်မယ်ဆိုတာဒကာဓမ္မတွေမှတ်ထားပါနဘဝကခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးထဲမှာကိုယ်ခန္ဓာဘာမှမသိတဲ့အဝိဇ္ဇာကြောင့်ပြုကျင်တယ်လို့ပြုတဲ့သင်္ခါရတွေမလုပ်ပေဘူးဟုတ်ပါဘူး။ဩနဘဝကအဝိဇ္ဇာသင်္ခါရဝိညာဏယုတ်တွေကြောင့်ယခုဘဝမှာသင်္ခါရဖြစ်เสียဝိညာဏဆိုတဲ့ခန္ဓာ၅ပါးပေါ်မလားပေါ်ပါဘူး။အဲဒကာဓမ္မတို့နဘဝခန္ဓာ၅ပါးပေါ်၌ဘာမှမသိခဲ့တဲ့အဝိဇ္ဇာသင်္ခါရတွေလုတ်ခဲ့ကြအဝိဇ္ဇာသင်္ခါရတွေလုတ်တော့ဒီဘဝမှာဝိညာဉ်အယုတ်သလနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးကြီးပေါ်လာမပေါ်လာဘူးအဲ့ဒီခန္ဓာ၅ပါးပေါ်မှာဘာမှမသိပြန်ဘူးဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာတွေရှိနေတာတွေလုတ်ရမယ်လုတ်တယ်မလုတ်ဖဲနဲ့ဒီခန္ဓာ၅ပါးကိုပုဂ္ဂိုလ်လေးရောတ attva လေးရောလို့ဒီလိုရှိပြီးဒီကရာမသိအောင်နေပြန်တော့လေဒီခန္ဓာ၅ပါးကပောက်ပွားလာတဲ့အဝိဇ္ဇာပစ္စုပန်ခန္ဓာငရဲမှာပောက်ပွားလာတဲ့အဝိဇ္ဇာကမလာဘူးလားဝါလာပြန်လို့ရှိရင်ဝိဇ္ဇာဖြစ်เสียသင်္ခါရကပစ္စုပန်ခန္ဓာကဒကာရမတွေတဲ့မပေါ်ပေဘူးပေါ်ပြန်တော့လေအနာကဖြစ်တဲ့ဝိညာဏယုတ်သလနာဖသဝေဒနာဆိုတာခန္ဓာ၅ပါးတွေမပေါ်ပေဘူးဩပေါ်မှာပဲတဲ့အနာခန္ဓာ၅ပါးလည်းပေါ်မှာပေါ်လို့ရှိရင်အနာခန္ဓာ၅ပါးမသိပြန်ဘူးဆိုလို့ရှိရင်လားဝိဇ္ဇာနဲ့သင်္ခါရလုံးမလုံးဒါဖြင့်အဝိဇ္ဇာလုံးပြန်လို့ရှိရင်သင်္ခါရရဲ့မှာပဲမလုံးပေဘူးသင်္ခါရနှစ်ခုဖြစ်တော့အင်းဒါဖြင့်ဒီလိုသွားကြအောင်ဆိုဒကာဓမ္မတို့အတိတ်ဘဝကဝိဇ္ဇာသင်္ခါရကြောင့်ပြစ္ဆုတ်ပံခန္ဓာပေါ်လာသစ္စာပန်ခန္ဓာပေါ်မှာသံသရာရှိတာနဲ့အဝိဇ္ဇာသင်္ခါရတွေပြန်ပေါက်ပွား
ဒီစုပ္ပန်ခန္ဓာကဝိဇ္ဇာသင်္ခါရပေါ်ပွားတာနဲ့အနာဂတ်ဘဝမှာခန္ဓာ၅ပါးဝိညာဏရဲ့သလနာဖတ်တာဝိညာဉ်တွေမလာဘူးလားမလာပါဘူးဗျာအဲ့ဒီအနာဂတ်ခန္ဓာ၅ပါးမှာလည်းသစ္စာတွေမသိတန်တရားတွေရှိပြန်တာနဲ့ဘာတွေပေါက်ပွားမှထင်ကြတယ်ဒါဖြင့်ဓမ္မတို့ဝိဇ္ဇာသင်္ခါရခန္ဓာဒီကံတာမရှင်းမလင်းမြန်တော့အဝိဇ္ဇာသင်္ခါရနောက်ခန္ဓာမလာဘူးမလာပါဘူးအဲ့ဒီလာတဲ့ခန္ဓာမရှင်းလင်းမြန်တော့လည်းပါလာအောင်မထင်ကြဘူးအဝိဇ္ဇာသင်္ခါရလို့ပြန်တော့နောက်ခန္ဓာ၅ပါးပေါ်ပြီဘူးလားဟုတ်ပါဘူးဂိုင်းဒါဖြင့်တရားဓမ္မတို့ကျွတ်တွေ့လဲနေတာအဝိဇ္ဇာသင်္ခါရခန္ဓာတခါခန္ဓာနာမပြန်နဲ့အဝိဇ္ဇာသင်္ခါရနောက်ဒုတိယခန္ဓာမလာဘူးလားမလာပါဘူးဒုတိယခန္ဓာကိုဘာမှနားမလည်ဘူးကျင့်လည်းမကျင့်သံသရာလည်းမရှင်းတဲ့အတွက်ဘာတွေပေါ်လာမှထင်ကြတယ်အဝိဇ္ဇာသင်္ခါရရှိလို့ရှိရင်သင်္ခါရပစ္စယဝိညာဏဆိုတဲ့ခန္ဓာ၅ပါးကြီးဟာပေါ်လာအောင်မှာပဲဆိုတော့တရားဓမ္မတွေသေသာညာနဲ့စဉ်းစားတဲ့အခါကျတော့ခန္ဓာအပေါ်၌သံသရာရှိနေတာနဲ့ပါအဝိဇ္ဇာသင်္ခါရတွေကြီးပေါက်ပွားတယ်ဒါဖြင့်တင့်နံပါအဝိဇ္ဇာသင်္ခါရကြောင့်နှစ်နံပါဒုက္ခသစ္စာခန္ဓာကြီးပေါ်လာတယ်။အဲဒီဒုက္ခသစ္စာခန္ဓာကြီးကိုမသိတာကဝိဇ္ဇာပြုပြင်တာကထင်လို့ပြုတာကသင်္ခါရဖြစ်ပြန်တာနဲ့အနာဂတ်ခန္ဓာ၅ပါးဆိုတာကြီးပေါ်ရတယ်။၎င်းအနာဂတ်ခန္ဓာ၅ပါးလည်းဘယ်လိုမှဖြစ်ပြလည်းမသိဒုက္ခသစ္စာလည်းမသိတဲ့အဝိဇ္ဇာကလာပြန်တယ်။လာပြန်တော့သင်္ခါရတွေဆက်ပြီးမလာဘူးလား။လာတော့ဒကာဓမ္မတွေကစဉ်းစားဝိုင်းနေတော့တာပဲ။မဝိုင်းသေးဘူးလား။ဝိုင်းနေအတိတ်ကဝိဇ္ဇာသင်္ခါရကြောင့်ပစ္စုပန်ခန္ဓာ၅ပါးဖြစ်ပစ္စုပန်ခန္ဓာ၅ပါးကိုမသိတဲ့ဝိဇ္ဇာသင်္ခါရကြောင့်အနာဂတ်ခန္ဓာ၅ပါးပေါ်တယ်အနာဂတ်ခန္ဓာ၅ပါးမသိတဲ့ဝိဇ္ဇာသင်္ခါရကြောင့်ဘာလာပြန်နော်ခန္ဓာ၅ပါးပဲဆက်လာတော့ဘူရဝိဇ္ဇာသင်္ခါရပဲပြန်ပြီးမဝိုင်းဝိုင်းတဲ့အိဗယ်မရောက်ဘူးလားဒါဖြင့်ဒီလိုသွားချက်ဆိုတော့တဲ့ပရိစ္ဆေသမုပ္ပါဒအကျဉ်းလှည့်ပြလိုက်ပါတယ်တင်နံပါဝိဇ္ဇာသင်္ခါရကြောင့်နှင်းနံပါခန္ဓာဖြစ်နှင်းနံပါခန္ဓာဟူသံသရာရှိတာ ਨੇ တဲ့သုံးနံနှင်းနံပါအဝိဇ္ဇာသင်္ခါရမပေါက်ပွားဘူးအဲ့ဒါနှင်းနံပါဝိဇ္ဇာသင်္ခါရကြောင့်သုံးနံပါခန္ဓာအနာခန္ဓာကြီးမလာဘူးလားအဲ့ဒီခန္ဓာကြီးကိုမသိမှုအဝိဇ္ဇာအုပ်ချုပ်ပြန်တော့သင်္ခါရအလုပ်တွေမလုပ်ပြည်ဘူးလားလုပ်တော့ဘိုးတဲ့လေးနံပါဒဂရမလေခန္ဓာကြီးကပေါ်ပါဘူး။လေးနံပါတ်ခန္ဓာတည်းအဝိဇ္ဇာသင်္ခါရပေါက်ပြန်တော့ငါးနံပါတ်ခန္ဓာ။ငါးနံပါတ်ခန္ဓာမသိပြန်တော့ဘာတွေပေါက်ပွားလာပြန်။ဒါဖြင့်အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့မသိတဲ့အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့သဘောကျ။၎င်းကပေါက်ပွားတဲ့အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့ဒီလိုကြည့်တယ်မလို့အဲ့ဒါကြောင့်ဘယ်ခါမှဘုရားတရားဝင်ခွင့်မရဘူးဆိုတဲ့အဓိပ္ပာယ်ရှင်းမလားရှင်းပါဘူးဗျာဒါကပရိစ္ဆာသမုပ္ပါဒ်ကြီးမရှင်းတဲ့အတွက်ဖြစ်ရပါတယ်ရှင်းပါဘူးအခုတော့ဖြင့်တရားဓမ္မတွေကပရိစ္ဆာသမုပ္ပါဒ်ဘုန်းကြီးရဲ့ရှင်းပြတော့အဝိဇ္ဇာသင်္ခါရကြောင့်ဘာသစ္စာဖြစ်တုံးအဲဒုက္ခသစ္စာမသိလို့ရှင်းအဝိဇ္ဇာသင်္ခါရပြန်လာမယ်ပြန်လာလို့ရှိရင်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားမှာအဲဒီပေါက်ပွားတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားမသိပြန်ရင်ဘာပေါက်ပွားမယ်ထင်ကြ။အဝိဇ္ဇာသင်္ခါရရှိပြန်တော့ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားလာနိုင်မယ်။အဲဒီပေါက်ပွားလာတဲ့ခန္ဓာ၅ပါးကိုတခါတခါဓမ္မတွေမသိပြန်တော့ဘာလာ။အဲဒါဖြင့်တရားစစ်တို့တရားဥလာဘူးတို့ရာကျွယ်အဲသံဃာနေခဲ့ရတာဒီတိုင်းပါလားခင်ဗျာဆိုတော့ပေါ်သေးပေါ်ပါဗျာသံဃာနေခဲ့ရတာပေါ်ပါဗျာခန္ဓာမသိလို့ဘာလာတော့ဒုက္ခပါဗျာအဝိဇ္ဇာသင်္ခါရလာအဝိဇ္ဇာသင်္ခါရလာလို့ခန္ဓာပေါ်ပြန်အဲ့ဒီခန္ဓာမသိပြန်နဲ့ဘာလာပြန်အဝိဇ္ဇာပါဗျာအဝိဇ္ဇာသင်္ခါရလာတော့ဘာပေါ်ပြန်လဲဒီခန္ဓာကြီးတခါသစ္စာရဲ့လို့မသိပြန်တော့အဝိဇ္ဇာပါဗျာဝိဇ္ဇာသင်္ခါရလာပြန်တော့နောက်ထပ်ဘာပေါ်ပြန်အဲ့ဒီခန္ဓာကိုပဲဖြောင်းမောင်းနဲ့နိဗ္ဗာန်မရလို့မသိပြန်ဘူးဒုက္ခသစ္စာလို့မသိပြန်တော့မသိတဲ့ဝိဇ္ဇာနဲ့သင်္ခါရလာအောင်ဒါဖြင့်ဘုရားရှင်ကိုရမေကြီးမင်းတို့ကသတ္တဝါအစရှာမတွေ့ဘူးဆိုတာတော့ပေါ်ရောရှင်းမလားရှင်းပါသတ္တဝါတွေဒီလိုပဲဆက်ပြီးဒီကလာခန္ဓာ၅ပါးဖြစ်လိုက်အိုလိုက်နာလိုက်သေးလိုက်ခန္ဓာ၅ပါးဖြစ်လိုက်အိုလိုက်နာလိုက်သေးလိုက်ခန္ဓာ၅ပါးဖြစ်လိုက်အိုလိုက်နာလိုက်သေးလိုက်ဘယ်ခန္ဓာလဲတော့မဆိုတော့ဘူးခန္ဓာမျိုးစုံပေါ့ဗျာ
အဲ့ဒါလေဒီလက်သက်ရင်ကြာကြာဆိုင်တော့ခန္ဓာနဲ့မေးရင်တော့ပြမင်းတို့ခန္ဓာဘယ်တော့မှစရလို့ငါမသိပါဘူးကွာမှန်ပါပါဘောကြဖြစ်ကြောင်းမေးလို့ရှိရင်တော့ငါဖြေနိုင်ပါတယ်ဖြစ်ကြောင်းမေးတော့ဒကာဓမ္မတွေလည်းအခုရှင်းပါပြီမှန်ပါပါဘာတွေ့ပါလဲဒါပြန်အဝိဇ္ဇာသင်္ခါရကလူရင်းပဲမှန်ပါပါခန္ဓာဖြစ်ကြောင်းဒါကြောင့်ဘုန်းကြီးတို့ဒုက္ခဆက်ကြီးလဲနေတယ်ဆိုတာပေါ်ကြပေါ်ပြီဒုက္ခနဲ့သမှုတွေကပဲလှဲ့နေတယ်ဒိုင်းဒုက္ခနဲ့သမှုတွေကလှဲ့ပုံပြောရပါအောင်ဆိုတော့အဝိဇ္ဇာသင်္ခါရရှိလို့ရှိရင်ဖြင့်ခန္ဓာ၅ပါးပေါ်ပြီအင်းအဝိဇ္ဇာသင်္ခါရကသမှုတွေကသစ္စာခန္ဓာ၅ပါးကတကယ်တည်းရှိခန္ဓာ၅ပါးရှိကိုဆရာကောင်းသမားကောင်းဆရာနီးမရလို့ဒါကြောင်မသိပြန်ဘူးဆိုရင်ဘာတွေပေါက်ပွားမလဲ။ဘာဝိဇ္ဇာသင်္ခါရဆိုတဲ့သမှုရိယသစ္စာပဲလာပြန်တယ်။မလာဘူးလား။သမှုရိယသစ္စာကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာဖြစ်ရမဖြစ်ရ။ဖြစ်ရပါဘူး။အဲဒီဖြစ်ရတဲ့ခန္ဓာ၅ပါးဒုက္ခသစ္စာကိုမသိပြန်ဘူးဆိုတော့ဘာလာပြန်လဲ။ဒါပြန်ဝိဇ္ဇာသင်္ခါရလာတော့ကိုအဝိဇ္ဇာရဲ့သင်္ခါရနှစ်ခုရဲ့လာပြန်တယ်။လာရတော့ခန္ဓာ၅ပါးကြီးပေါ်ဦးမပေါ်ပဲဘူးဒါပြန်ရဟန်းတော်တော့ဝိဇ္ဇာသင်္ခါရကဗာတိစ္စာအဝိဇ္ဇာသင်္ခါရကခန္ဓာ၅ပါးကသဘောကျသူမသိတဲ့ဝိဇ္ဇာသင်္ခါရပေါ်ပြန်တော့ဗာတိစ္စာပေါ်ပြန်သမုဒိယသစ္စာပေါ်ပြန်တဲ့အကြောင်းတစ်ခုနောက်ခန္ဓာ၅ပါးကြီးပေါ်လာဗာတိစ္စာဒါပြန်ကျွတ်တော့သံဃာတွေမှာဘယ်လိုနေခဲ့ကြတယ်ဆိုတော့ယနေ့ကောင်းကောင်းပေါ်ပြီ။သမုဒိယနဲ့ဒုက္ခပဲလှည့်နေရတယ်။ဘယ်လိုမှတ်ကြပါ့မလဲ။ခန္ဓာ၅ပါးကသူ့မသိတဲ့ဝိဇ္ဇာသင်္ခါရကမသိလို့တခါပေါ်ပေါ်လာတဲ့ခန္ဓာ၅ပါးကဒုက္ခသစ္စာကြီးတခါမသိလို့ဝိဇ္ဇာသင်္ခါရကသမုဒိယသစ္စာတခါအကျိုးတရားလုပ်လိုက်ပြန်တော့ခန္ဓာ၅ပါးပေါ်ပြန်တယ်။အဲ့ဒါကဘာသစ္စာလဲ။အဲ့ဒီဒုက္ခသစ္စာမသိလို့ပါလာပြန်နော်မသိပါဘူးသမုဒိယသစ္စာဆိုတာဝိဇ္ဇာသင်္ခါရလာပြန်တယ်ရှင်းမလားဒီဝိဇ္ဇာသင်္ခါရလာတော့ခန္ဓာ၅ပါးနောက်ထပ်ပေါ်ပြန်တယ်ခန္ဓာ၅ပါးကလည်းဒကာဓမ္မတို့ဒုက္ခသစ္စာပေါ်လာတော့ဒီဒုက္ခသစ္စာမသိပြန်တော့ခန္ဓာ၅ဝိဇ္ဇာသင်္ခါရဆိုတဲ့ဘာသစ္စာပေါ်ပြန်တယ်မသိပါဘူးအသူရှိပြန်လို့ရှင်းဒကာသက်ဘာသစ္စာလာအောင်မယ်အဲ့ဒီဒုက္ခသစ္စာမသိပြန်ဘူးဆိုတော့ဘာသစ္စာလာအောင်အဲ့ဒီသမုဒိယသစ္စာလာရင်အကြောင်းသစ္စာဖြစ်သောကြောင့်ကျိုးဘာသစ္စာလာရမှာလဲအဲ့ဒီဒုက္ခသစ္စာကြီးမသိပြန်ဘူးဆိုရင်ပါလာမယ်ဒါရင်သမုဒိယဒုက္ခဒီကသမုဒိယဒီကဒုက္ခဒီကသမုဒိယဒီကဒုက္ခဒီကသမုဒိယဒီကဒုက္ခဩတပည့်တွေတို့သံဃာတွေထဲမှာလူမင်းနာမင်းမြမမင်းနဲ့မြဖြစ်ခဲ့လေသလားလို့ကုလဘုကမင်းမေတကားကျွဲကမင်းမေဘယ်လိုမှမဖြေနိုင်ဘူးသမှုရိယနဲ့ဒုက္ခလှည့်နေတယ်ဟေ့ဘယ်လိုမှကြမသမှုရိယနဲ့ဒုက္ခမှတော့ဗာမြန်လှည့်တာတွေ့သေးတယ်အဲ့ဒါကြီးတရားဓမ္မတို့မသိတဲ့ဝိညာဉ်ပြည့်ပြင်းတဲ့သင်္ခါရတွေဆိုတဲ့သမှုရိယသစ္စာနှစ်ပါးကြောင့်ဒုက္ခသစ္စာကြီးဖြစ်ရတယ်ဒါကြင်အစိတ်မျိုးစေ့ကြောင့်အစိတ်ပင်ပေါက်အစိတ်ပင်ကအစိတ်မျိုးစေ့တွေကြပြန်တယ်ကြပြန်တော့ဘာပင်ပေါက်ပြန်ဒီအစိတ်ပင်ကဘာတွေကြပြန်နော်အစိတ်မျိုးစေ့ကြပြန်တော့ဘာပင်ပေါက်ပြန်ဒီအစိတ်ပင်ကြီးကကြီးထွားလာတော့မျိုးစေ့တွေမကြဘူးလားများကြလာတော့ဘာပင်ပေါက်ပြန်အဲကျွတ်တတန်စရာလုံးဖြင့်အစိတ်မျိုးစေ့ကြအစိတ်ပင်ပေါက်အစိတ်ပင်ကတခါပြန်သေးတာတွေကမြေပေါ်ကြကြပြီပြန်ပေါက်ပြီဒုက္ခသစ္စာအပင်ကြီးပဲကြီးထွားပြီးကြလာလာတော့တယ်ဆိုတာတသံတရားလုံးဒီလိုနေခဲ့ပါတယ်နိရောဓမဂ္ဂဈာမညတ်ဘူးသဘောပါကြပါပါလိမ့်ဈာမညတ်တာနိရောဓနဲ့မဂ္ဂဈာမညတ်ရင်ဒီကံနဲ့ဒီဆရာတွေမတွေ့ဘူးအကုန်နိဗ္ဗာန်ကြီးရောက်ကုန်ကြမှာပေါ့ဒါဖြင့်သံတရားအတူလေပုံဖြင့်ရှင်းတော့ပါဘူးဒုက္ခသစ္စာဆိုတဲ့ဥစ္စာဒီဒကာဓမ္မတို့ဗာရဏလက္ခဏဒုက္ခသစ္စာတန်တာပရဏပုတိပိစ္ဆုပ္ပန္နစေယံတရားရချာသောမနာမယပပ္ပထွေကျင်လီခြင်းနှင့်သဘောရှိဒုက္ခသစ္စာကြီးစေယံတရားလို့လဲနေတာပါဗျာသမုဒိယကဒုက္ခဖြစ်လိုက်ဒုက္ခကသမုဒိယတွေပြန်ပေါက်ွားလိုက်ဒ
ဒီလိုကြီးပဲလဲမနေဘူးလားမနေပါဘူးအဲဘယ်သစ္စာဈာမညတ်တယ်ဆိုတာပေါ်ပြီပေါ်ပါဘူးဘယ်လိုပါလိမ့်လဲနေရောဓနဲ့မက်ကဈာမညတ်ပါဘူးဒကာဓမ္မတွေဘယ်လိုဈာမညတ်လဲဒကာကျွဲဓာတ်ဒီတန်တရားတွေကိစ္စပေါ်ဗျာဒီတန်တရားတွေနဲ့ဒီနိဗ္ဗာန်တွေတားလိုက်တာนิพพาน5ချက်สွမ်းရည်သတ္တိဘယ်လောက်ကြီးတယ်ဆိုတာจิตတို့မှာဒုက္ခနဲ့သမုဒိယသာလှည့်နေရသမုဒိယသစ္စာကလည်းပင်မနဲ့သစ္စာပင်မအောင်ကြိုးစားတဲ့သစ္စာဒုက္ခသစ္စာကပင်မစေသစ္စာသမုဒိယသစ္စာပင်မအောင်ဖြစ်စေတဲ့သစ္စာဒုက္ခသစ္စာကပင်မနဲ့သစ္စာသမုဒိယသစ္စာကပင်မအောင်ဖြစ်စေတဲ့သစ္စာဒုက္ခသစ္စာကဓာတ်ရည်တဲ့ပင်မအောင်ဖြစ်စေတဲ့တရားရဲ့ပင်မနေရတာရဲ့သတ္တန်တရားလုံးပဲလို့နေခဲ့ရတယ်ဆိုတာပေါ်ပါလားပေါ်ပါဘူးဗေသစ္စာနှစ်ပါးနဲ့လက်ခဲ့ရဒါကတိအကောင်းကိုမပါဘူးမပါဘူးဘယ်နဲ့ဖြေကြမလဲကောင်းတာကိုမပါဘူးသိုးချောင်းနဲ့သိုးချိုးကြီးနဲ့ဘယ်လိုမှတ်ကြမလဲသိုးချောင်းနဲ့သိုးချိုးကြီးနဲ့သိုးချောင်းနဲ့သိုးချိုးကြီးလက်နေတယ်ဆိုတာသိကြပါလားတပည့်ရတော့နောက်တုန်းကဗာများဖြစ်ခဲ့တဲ့လူမေးရမနဲ့ဖြေကြဆိုတဲ့အကြောင်းရယ်ဆိုတဲ့အကျိုးရယ်ဒါနဲ့အချိန်ကုန်ခဲ့ရတယ်ဆိုတာဒကာဓမ္မတွေလေးလေးဆွားဆွားမှတ်လိုက်စမ်းပါအဲယခုအချိန်မှာဖြင့်ဆရာဘုန်းကြီးကရောဘုရားသာသနာတော်ကရောဒကာဓမ္မတို့နိရောဓနဲ့မက်ကသွင်းပေးမယ်ဒါလက်ခံရင်ခံမခံဒါနဲ့ပြန်လဲသဘောကျဒါကြတဲ့ကျတို့နောက်တုန်းကနေခဲ့တဲ့အချိုးအစားတွေတော့ရိမ့်မိပါဘူးရိမ့်မိပါပါဘုရားဒါကဓမ္မတွေရိမ့်မိကြရိမ့်မိပါဘုရားနောက်တုန်းကတပည့်ရတို့ဘာဖြစ်ခဲ့လို့ဘယ်လိုများဖြစ်ခဲ့ဘာလိမ့်မလို့ဆိုတော့ဥလာဘူးကနဲ့ဖြေပါမယ်သိုးချောင်းနဲ့သိုးကျိုးနဲ့ဘယ်ခါကာလမှာကောင်းချောင်းကောင်းကျိုးဆိုတာပေါ်ကြနောက်တုန်းကဘာဖြစ်ခဲ့ရောဘာများမပါခဲ့ရောကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့မဲ့ကင်နှပါမပါဘူးဆိုးကြောင်းနဲ့ဆိုးကျိုးဆိုတဲ့မဲ့ကင်နှပါနဲ့လှည့်သဘောပါတကယ်ကျွဲဒီဥစ္စာနားရှိလို့ကြားရအမှန်ဘုံရှိ간ရှိတဲ့ပုဂ္ဂိုလ်တွေမှကြားရတဲ့စကားလို့မှတ်သမ်းပါသမင်းညပြောလို့ရှင်မင်းတို့နောက်တုန်းကလည်းကွာဆက်ကြီးလေးမှန်တယ်ဖြစ်ခဲ့ဖုံဖုံပေါ့လို့ပြောတော့ခင်ဗျားတို့ကတဏှာနဲ့လှမ်းသာယာလေးဦးမယ်အခုတော့တာယာစရာအွက်ရှိရဲ့မရှိပါဘူးခင်ဗျာ။အင်းဘာကြောင့်လဲဘာကျိုးလှည့်ခဲ့ကြ။သိုးကျောင်းကျိုးလှည့်ခဲ့ပါဗျာ။ဆိုတဲ့အကြောင်းကဝိဇ္ဇာတင်္ခါရ။သိုးကျိုးကခန္ဓာ၅ပါးဒီခန္ဓာ၅ပါးပေါက်ပွားလာတာကဘာလို့သမုဒိယသစ္စာဆိုတော့သိုးကျောင်းပေါက်ပွားလာ။သိုးကျောင်းပေါက်ပွားပြန်တော့ဘာတွေများပေါက်အပင်ပေါက်လာ။သိုးကျိုးပင်ကဘာတွေသီးပွန်လာကြလဲ။သိုးကြောင့်မျိုးစေ့တွေဝိညာဉ်သင်္ခါရတွေမလာဘူးလားအဲ့ဒီဝိညာဉ်သင်္ခါရတွေကြောင့်သိုးကျိုးခန္ဓာကြီးကိုဟုတ်ပါဘူး gain ဒါဖြင့်တရားဓမ္မတို့သံဃာအတူနဲ့ပြလိုက်တာဖြင့်ပရိစ္ဆေသမုပ္ပါခြုံလိုက်တော့ဒါပဲရှိပရိစ္ဆေသမုပ္ပါခြုံလိုက်တော့ဒါပဲရှိတော့ဩတို့ဒီကားလဲဆိုလို့ရှိရင်ဘေကကာလမှာချမ်းသာခွင့်ဆိုတာနောက်တုန်းကမပါခဲ့ပါလားသေးစရာအကြောင်းရဲ့သေးတာရဲ့ဒါလက်သေးစရာအကြောင်းကအဝိဇ္ဇာသင်္ခါရသေးတာကခန္ဓာ၅ပါးရှင်းမလားသေးစရာအကြောင်းကသေးတာကခန္ဓာ၅ပါးအဲနောက်တစ်ခါဒါပေဒီကာလပေါ်လာတာကသေးကြောင်းနောက်တစ်ခါအပင်ပေါက်လာတာကသေးကြောင်းပဲဒီတိုင်းမှာကတည်းလက်နေတာဒီပြန်ပါများလက်ရှိတယ်ကဲဒါဖြင့်ဗာသစ္စာနှစ်ပါးလှည့်နေကြပါယောဒီသစ္စာနှစ်ပါးကသမုဒိယသစ္စာကလည်းပယ်ရမှာဒုက္ခသစ္စာကလည်းခြေကံထားကြရမှာပယ်ရမယ့်တရားနဲ့ခြေကံထားကြရမယ့်တရားနှစ်ခုကိုจิตတို့ကိုจิตတို့ဤပစ္စည်းဖြစ်ပြီးလှည့်နေရမလောက်များနာတယ်ဆိုတော့ပေါ်သေးဘူးလားကဲဒကာဓမ္မတို့ကိုဖြစ်ဆိုကြည့်တော့ဖြင့်ယနေ့လောလောကြီးပေါ်လာပါပြီဘာပေါ်လာပါလိမ့်ဘာတွေလဲတော့သိုးကြောင်းနဲ့သိုးကျိုးကြီးလဲပါတယ်ဘယ်လိုဆုံးပြည့်ချက်သိုးကြောင်းနဲ့သိုးကျိုးကြီးလဲနေတယ်ဆိုတာညံ့ရများလူသေးလားသိုးကြောင်းသိုးကျိုးနောက်တစ်ခါလာပြန်တော့လေသိုးကြောင်းဒါပဲရှိဒါဖြင့်
မသာဖြစ်ကြောင်းရဲ့မသာရဲ့ရဲ့လက်ပါရဲ့လက်မသာဖြစ်ကြောင်းမသာရဲ့ရဲ့လက်တက်တဲ့အရုံးကျလို့ဘာနဲ့နေရမသာဖြစ်ကြောင်းနဲ့မသာရဲ့ဖြစ်ပြီးလက်နေရတယ်ဆိုတော့ဘယ်စကားကကြံ့နေမှန်လိုက်တာလွန်လို့စကားကမကြံ့ဘူးလားကြံ့တယ်ကြံ့ရတယ်ကိုယ်တိုင်ဖြစ်ခဲ့ရတယ်ကိုယ်ရင်ဖြစ်ခဲ့ရတာဖြစ်သောကြောင့်တခါတည်းဒီဥစ္စာဖြင့်တန်လျာမရှိနေဒီသစ္စာနှပန်းနဲ့လှည့်နေခဲ့ရမှန်ပါဗျာရှင်းညာရှင်းပါဗျာဒီနေ့တရားမှာတဲ့အလုံးကိုပဲဒကာဓမ္မတွေတူတူနဲ့တို့ဖြစ်စင်ဒါပဲဆိုတာပေါ်သွားမှန်ပါဗျာတို့ဖြစ်စင်ဒါပဲဆိုတာပေါ်ပါဗျာဒါရင်လှည့်ပါလေနေနေမြကြတဲ့ဒကာဓမ္မတို့ကောင်းကြောင်းလေးများညှက်သေးလားမညှက်ပါဘူးဒကာဓမ္မတို့ဒါတော့ဆိုးရောင်းနဲ့ဆိုးကျိုးကြီးလက်နေရတာဘလူပိပင်ထားလို့ကောင်းကြောင်းနဲ့ကောင်းကျိုးမတွေ့ပါလိမ့်မလဲဆိုတော့မှနိဝရဏလက်သက်သွားပေါ်သေးဘူးလားဟာလက်သက်သွားတူဆိုးကျောင်းနဲ့ဆိုးကျိုးကြီးပဲအများအားလက်နေခဲ့ရတယ်အဝိဇ္ဇာသင်္ခါရကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့သေသေးကနေဒီခန္ဓာကပောက်ပွားလာပြန်တကအဝိဇ္ဇာသင်္ခါရဆိုတော့ဆိုးကြောင်းဆိုးကြောင်းနဲ့ဆိုးကျိုးကြီးလက်ပြီးဒီကလာနေရတယ်ကောင်းကြောင်းကိုကြားမညာကောင်းကြောင်းကြားမနာတဲ့အတွက်ကောင်းကျိုးဝင်ခွင့်မရပါဘူးသဘောပါအေးဒါဖြင့်ဒီဒီကမှကောင်းကြောင်းနဲ့ကောင်းကျိုးကိုခင်ဗျားတို့ဒီကြားတဲ့ကဖြတ်ပြီးမယူတော့ပါဘူးဆိုရင်ကိုလန်းကိုသွားရုံနဲ့ဘယ်လိုဆိုကြပါကိုယ်လန်းကိုသွားရုံပဲတရားဓမ္မတော့ဘယ်သူမှပြင်ပေးမဲ့လူရှေ့ရှိမှမဟုတ်ပါဘူးတရားကျလွယ်ပါ့မလဲလွယ်ပါဘူး gain ဒီဘုရားမှာခင်ဗျားတို့ကသာဘယ်သူကချမ်းသာတယ်ဘယ်သူကဖြင့်အလတ်ဆတ်ရှိတယ်ဘယ်သူကဖြင့်တော်တယ်လို့ပြောတာနေရတယ်ခန္ဓာမှာရှိနေတာကတော့အဝိဇ္ဇာသင်္ခါရဆိုတဲ့ဆိုကြောင်ခန္ဓာကြီးဆိုတဲ့ဆိုကျူတော်ကြတရားပြန်မြန်အဲ့နောက်တစ်ခါပါလေပေါက်ပွားပြန်နော်ဆိုးကြောင်းနဲ့ဆိုးကျိုးပဲလဲမလားဘုရားဘ누구ချမ်းသာတာပါသေးဘ누구မှမပါတော့ဩအမောင်တွေသွားချော်လဲအမောင်တွေသွားချော်လဲအမောင်တွေသွားချော်လဲနေကြည့်ပဲဆက်သိမ့်နေခဲ့ရတယ်ချော်လဲပြီးသေဘဝင်ခဲ့ရတယ်ဒီပြန်ပါရှိသေးတယ်အဲ့ဒါလေးသေချာသေးတော့မှဩဒီထဲမှာညညဆရာလေးကယခုအချိန်ကာကာလမှာခင်ဗျားတို့ဘုန်းရှိကန်းရှိပါရမီရှိတဲ့ပုဂ္ဂိုလ်မျိုးပြောမဲ့ပုဂ္ဂိုလ်တွေရှိတဲ့အခါလာကြုံလို့ကောင်းကျိုးနဲ့ကောင်းကြောင်းနဲ့ကောင်းကျိုးလေးညညကြပါစို့ကောင်းကြောင်းနဲ့ကောင်းကျိုးညညလည်းရလို့ရှင်းဖြင့်ကိစ္စပြီးပါပြီရှင်းညရှင်းပါဒါဖြင့်ကိုယ့်ဘဝရရတော်လေသွားလို့တင်းတိမ်ပြီးမနေလိုက်စမ်းပါလုံးဆရာရှိသေးတာပြေးအောင်လုံးလိုက်စမ်းပါဆိုတာကိုသေချာတိုက်တွန်းတယ်မှန်ပါဗျာလုံးဆရာရှိတာပြေးအောင်လုံးလိုက်စမ်းပါဆိုတော့ကောင်းကြောင်းနဲ့ကောင်းကျိုးကိုဖြင့်ကြံသေးတယ်တော့မရသေးဘူးခင်ဗျားတို့မှန်ပါဗျာအဲ့ဒီကောင်းကြောင်းနဲ့ကောင်းကျိုးကိုကိုယ်ပိုင်ရအောင်လုပ်ပါလို့တိုက်တွန်းတယ်မှန်ပါဗျာသဘောပါကြမှန်ပါဗျာခိုင်းဒါဖြင့်ကောင်းကြောင်းဆိုတာကမဲ့ခင်ကောင်းကျိုးဆိုတာကနှိပ်ပါကောင်းပြီကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့ဥစ္စာဒီဒကာဓမ္မတို့ရှင်းကြပါဘူးကောင်းကြောင်းကဘာပါလဲကောင်းကျိုးကဘာပါလဲအဲ့ဒါလေးဒီကြားထဲမှာသွင်းကြပါလို့ဒီကြားထဲမှာသွင်းကြပါလို့ဆိုတော့ဒကာဓမ္မတို့ဘယ်ချိန်သွင်းရမှာတော့လို့မေးဖို့လိုမလားအဲလိုတဲ့ချိန်ကျတော့ခွန်ကြီးကဟောဒီချိန်သွင်းမှာဆိုတာလေးခင်ဗျားတို့ရှင်းပေးပါဦးနော်ဒဂရမရဇာတိကလာခဲ့ကြနော်အမေဘုံကောင်းနဲ့ဇာတိဒုက္ခကလာခဲ့ကြဇာတိဒုက္ခလာတော့အမေဘုံကောင်းကပြင်မဲ့ရောက်တယ်ဆိုဒီနေ့ချက်ရင့်ရောမလာဘူးအဲ့ဒါဇရာဒုက္ခနဲ့နေရတာသဘောကျဩဇာတိကလာပြီဘယ်ရောက်ပါလိမ့်ဒီဇရာကနေဆက်လက်ပြီးဒီခန္ဓာသည်ဘယ်စကားများလှမ်းမှာပါလိမ့်မလို့မွေးဖို့မလို့အဲ့ရဖျားကစကားကိုလှမ်းမယ်မရဏစကံကိုနှမ်းမယ်ဆိုတာသဘောပါ။ကောင်းပြီဒါဖြင့်မရဏဗျာဒိစကံကိုနှမ်းပြီဗျာဒိဆိုတာအဲ့ရဖျားကဒီကနေသူပဲနှမ်းမယ်လို့ခန္ဓာကိုယ်ဖြစ်စဉ်ရှိပါလေ။မရဏစကံနှမ်းမယ်။နှမ်းပြီသူဇာတိပြန်နှမ်းမယ်။နှမ်းပြီဇာတိဇာတိပြိဂရီလောင်ပြန်နှမ်းမယ်။အဲ့ဒီတော့ယခုဘဝဟာ1 2 3 4
ယခုဘဝမှာအစနဲ့အဆုံးပြပါတယ်မှန်ပါဗျာသဘောကျလားမှန်ပါယခုဘဝအစနဲ့အဆုံးပြလိုက်တဲ့အခါကျတော့တရားဓမ္မတွေဘယ်ချိန်ကောင်းကြောင်းနဲ့ကုန်ပြို့ကိုကောင်းကျိုးရှာမှာတုံးဆိုတော့ဟောဒီဇရာကဟောဒီဗျာဒီအိယဖြာကမရခင်လေးကိုကောင်းကြောင်းနဲ့ကောင်းကျိုးရှာမှာမှန်ပါဗျာဒီကြားလေးမှာရှာမှာမှန်ပါဗျာဒီဗျာဒီရောက်မှာတော့ဖြင့်ရှာလို့ရပါမရပါဘူးဗျာမရဏရောက်တော့သာလို့ပဲမရပါဘူးဗျာဒါဖြင့်ဇရာဒီဗျာဒီတို့မရောက်ခင်ကြားထဲမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါမှန်ပါဗျာဘယ်ချိန်ရှာမှာမှန်ပါဗျာဇရာနဲ့ဗျာဒီကြားမှန်ပါဗျာဇရာကတော့ရထားပြီရပါဗျာဒီရောက်အောင်သူပို့မယ်မပို့ခင်လေမရောက်ခင်လေဘာလို့อ่ะကောင်းကြောင်းနဲ့ကောင်းကျိုးရှာမယ်ကုလာဝေရင်မိပြီဘာရှာမလဲဘယ်မရောက်ခင်တော့ဗျာဩဒါဖြင့်ခန္ဓာကိုယ်ကြီးကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးကိုရှာပါတခါကျွဲပဲကြားပါလိမ့်ဗျာဒါမရောက်ခင်တော့ရောက်မှဆိုလို့ရှိရင်ကိုကျိုးနေပြီဗျာဒိအနာနှိမ့်ချက်မှအဲရှင်ဗျာတရားလေးဗျာအထုနီလေးပြောစမ်းပါဦးဆိုတော့ဒီစိတ်ကိုပေါ်လာတော့ဘူးဒီဝေဒနာနဲ့ဒီတောင်းကတက်မတက်ပါမလားဆိုတော့ကြောက်လုံးလုံးနဲ့သာချင်းကုန်နေတဲ့ကုန်ပါပါဗျာဘယ်နည်းနဲ့မှခொနဲ့ငါကောင်းကြောင်းနဲ့ကောင်းကျိုးကိုပြောပြစမ်းပါဦးဒီဥစ္စာလေးလှုပ်စမ်းပြကြည့်ဦးဆိုတော့စကားမျိုးလာလိမ့်မယ်မဟုတ်တော့ပါဘူးလာเสียရှိသေးရဲ့ရှိပါဘူးအဲဒါကြောင့်ဒကာဓမ္မတို့ယခုခန္ဓာကြီးကသရာကဘယ်ရောက်အောင်သွားနေတော့မရောက်သေးဘူးပေါ့ဗျာမရောက်သေးဘူးတရားဓမ္မတွေတရားဘွယ်လာနိုင်သေးတာအဲ့တော့တရားဘွယ်လာနိုင်သေးတော့ဘုန်းကြီးတရားဓမ္မတွေမရောက်ခင်လေးမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါခင်ဗျားတို့ကမရှာရင်သူကအရောက်သွားမယ်သရကဏ္ဍကိုကြီးကຢာရီအရောက်သွားတော့မယ်ခင်ဗျားတို့ကမရှာရင်တော့ရှာနေရင်လဲအဲမရောက်ခင်လေးမြန်မြန်ကြိုးစားရမယ်။မှန်ပါဗျာ။ရှင်ရှိခိုက်လုံလာဆိုင်လာသာရုံပိုင်းငင်ဆိုတာဒီကြားလေးဆိုပါလေ။မှန်ပါဗျာ။ရှင်ရှိခိုက်လုံလာဆိုင်ဆိုတာကိုမှန်ပါဗျာ။လာသာရုံပိုင်းငင်ပါဆိုတာကိုမှန်ပါဗျာ။ဒီကြားကဟိုတိုက်ရဲ့ရောက်သွားရင်မြေသူမှမတတ်နိုင်တော့ဘူး။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။အဲဒါဖြင့်လမ်းခွဲလေးတော့တွေ့ပြီ။မှန်ပါဗျာ။ဇရာနဲ့ဗျာဒီကြားမှာကောင်းကြောင်းလန်းလင်းနဲ့ကောင်းကျိုးလန်းအမိဖမ်းရတယ်မယ်မှန်ပါဗျာကောင်းကြောင်းနဲ့ကောင်းကျိုးလေးကိုအမိဖမ်းရမယ်ဆိုတာကိုသေချာမှတ်မိကြမှန်ပါဗျာဂိုင်းဒါဖြင့်ခင်ဗျားတို့ကဒီကြားလေးမှာသာယေသမီးစီးပွားရေးနဲ့မနာခင်လေးရှာကျွေးလိုက်ဦးမယ်ဆိုတာလေးတော့ဒါလေးကတော့ခင်ဗျားတို့ကသိုးကြောင်းနဲ့သိုးကျိုးလေးအစ်စ်တော်မထည့်နဲ့သဘောကြခင်ဗျားတို့ကအမှန်တန်စင်ကြင်များတဲ့ပုံစံတွေဖြစ်ပါတယ်အမှန်တန်စင်ကြင်များတဲ့ပုံစံတွေဖြစ်ပါတယ်ခန္ဓာကိုယ်ကြီးကငုတ်ကိုယ်ကဇရာကဗျာဒိအမြဲတမ်းမှန်းပြီးခြိလန်းတော့တော့နဲ့သွားနေတာကိုဒီကြားထဲကကောင်းကြောင်းနဲ့ကောင်းကျိုးမရှာဘဲနဲ့သာယသမီးစီးပွားရေးကိုမနာခင်လေးကျွေးလိုက်ခြင်းသေးမွေးလိုက်ခြင်းသေးလှလိုက်ခြင်းသေးကြွားလိုက်ခြင်းသေးလေးများဒီကြားဝင်လာလို့ရှိရင်တော့ဖြင့်ခင်ဗျားတို့အရင်တိုင်းပဲသိုးသိုးကြောင်းနဲ့သိုးကျိုးကြီးပဲမှန်ပါဗျာသိုးကြောင်းနဲ့သိုးကျိုးကြီးပါဗျာအဲဒါဖြင့်ဒကာဓမ္မတွေဒီအရေးကဘလို့ကြီးတယ်ဆိုတာဒီထဲမှာဈာကိုမဝင်ပဲနဲ့ကောင်းကြောင်းနဲ့ကောင်းကျိုးရှားရင်မှသိရင်ပဲရှိမနော်မှန်ပါဗျာဥလာဝေရင်းပြီရင်းပြီပါဗျာဒါစကားတက်လို့ပြောတာမဟုတ်ဘူးတရားပြကောင်းလို့ဟောတာမဟုတ်ဘူးအမှန်ကိုပြောနေတယ်ဆိုတာကိုလည်းသိသိချာချာမှတ်ကြပါမှန်ပါဗျာဘာတလုံးမှမပါဘူးဆိုတော့တခါကြွေရင်းနေပြီလားသရခန္ဓာကိုကြီးကဘယ်ရောက်ခြိလန်းသွက်နေတယ်ဆိုတာခင်ဗျားတို့သိပြီးသားပါဘုရားဓာရီရှင်အမြဲသွားတယ်သွားပါဘုရားအဲမရောက်ခင်လေးတွင်ဘာရှာရမှာပါလိမ့်ကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့မဲ့ခင်နဲ့နိဗ္ဗာန်ကိုဒီရားမှာရှာရမှာသွားပါဘုရားဓာရီနဲ့မရဏကြာသွားမရှာနဲ့မရဘူးဇရာဇာတိနဲ့ဇရာကြာသွားမရှာနဲ့မှန်ပါဗျာမရဘူးတဲ့အကြောင်းနေတာနဲ့အိမ်ဆောင်ကြနေတာနဲ့ဒီဇာတိနဲ့ဇရာကြာမှာတဲ့သာယသမီးစီဝါရေးရှုပ်နေတာနဲ့ဒီနေရာလည်းရှာခွင့်မရဘူးမှန်ပါဗျာအခု
ဇရာနဲ့ဗျာဒီမရောက်ခင်လေဇရာရတာဖြင့်ပြည့်စုံနေပြီမရဗျာဒီကိုမရောက်ခင်လေအကြောင်းမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါလို့လေးစားစွာနဲ့တိုက်တွန်းမြန်တဲ့တိုက်တွန်းတဲ့မတိုက်တွန်းတဲ့ကြားကြစဉ်းစားပါဒီရေကခမည်းတော်ကဘုန်းကြီးကတွန်းတွန်းထိုးထိုးဟောနေရလို့သင်္ကနာခမည်းတော်ခန္ဓာကိုယ်ကြီးကအပြေးသွားနေလို့ပြောရတာလားအပြေးသွားနေတာသရကဗျာဒီကိုအဲ့ဒါဘုန်းကြီးကတွန်းတွန်းထိုးထိုးနဲ့ပြောနေပြန်တယ်လို့များခမည်းတော်တဏှာကဝင်ပြီးဖြစ်နေလိုက်ပြီးစင်ကြယ်မလဲလိုက်ပါနဲ့ဦးလဲလိုက်ရင်ကိုယ်အကျိုးဖြစ်အကုန်နေဖို့လို့အောင်မရမယ်ဆိုတာကသဘောကျလားအေးဒါကြောင့်ဒကာရမတို့နာကြီးကြီးနဲ့ထောင်ဆိုတဲ့ဥစ္စာပေါ်ပါလားပေါ်ပါပါခိုင်းတိုင်းရှင်းကြပါစို့ဇရာကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့ဇရာကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့နော်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့ဆိုတော့ဝတ္ထုတို့လေးတစ်ခုထုတ်ပြဘုရားခင်ကိုရမေကြီးတွေဝေသာလီပြည်မှာသရင်သုံးနေပါတယ်တကားကြွရာရှင်နုရာရဆိုတဲ့ကိုတော်လေးကတောကျောင်းမှာနေတယ်ဝေသာလီပြည်တောကျောင်းမှာပဲနေတဲ့အခါဒိဋ္ဌိတွေကဘုရားရှင်မဝင်ရတဲ့နဲ့သူ့စီဝင်လိုက်သူ့စီဝင်ပြီးတကလားရှင်နုရာရမြတ်စွာဘုရားကအမနာအမြင်ကျဲတဲ့ပုဂ္ဂိုလ်မြတ်တဲ့ပုဂ္ဂိုလ်လူဆုံးကောင်းလူကျွန်လူအာဇာနီလို့ဆိုတာချက်တို့သိပါတယ်အဲ့တော့ကျွတ်တို့မေးပြရေရှင်ဘုရားကလည်းဘုရားဤတပည့်ဖြစ်နေပါတယ်။ဘတ်တော်သေးလို့ရှိရင်ဖြစ်သေးသလားလို့မေး။ဘတ်တော်သေးဖြစ်သေးသလားလို့။ဝိဇိကိစ္စတတ်မလို့။ဝိဇိကိစ္စတတ်မလို့ဒကာရမတွေဒီဝိဓုထုတ်လာတယ်။ဘတ်တော်သေးရင်ဖြစ်သေးသလားလို့မေးလိုက်ပါနော်။ရှင်အမှုရာကဒီတိုင်းမဲ့နေတယ်ဒဂရမတော့ခေါင်းကလှဲ့တာပြန်ကြည့်လိုက်တတ္တဝါပါမပါသိုးเจ้าနဲ့သိုးကျိုးကြီးလှဲ့တတ္တဝါပါသေးလားအဲဒီဒဂရမတွေကြတော့ခွန်ကြီးကသံသရာရှင်းမိတာဖြစ်ဘုဂုတ်ကတော့အနုယာရကတော့ရန်တာဖြစ်မှာတော့သေချာရဲ့သေချာပင်သေချာကြတော့လေဒီလိုတရားသူတွေကနာမထားရသေးတော့သူ့မှာခက်တွေ့ဘုရားနဲ့တော့နှီးလေးပေါ့ဗျာနှီးပင်နှင်းကြတော့လေလက္ခဏာ3ပါးတော့လေကြိုးစားနေတာပဲကြိုးစားပင်ကြိုးစားညာတော့လေဒီလိုရှင်းလင်းမှုတွေကလူတိုင်းမှာအကုန်ပြည့်စုံတယ်လို့သွားမယူလိုက်ပါနဲ့မှန်ပါဗျာဒါဖြင့်ရှင်နုရာထကိုဒိဋ္ဌိတွေကမေးတယ်ဘတ်တော်သေးရင်ဖြစ်သေးသလားလို့မေးတော့ဒီဃာဓမ္မတွေကဘယ်နဲ့ဖြေကြပါဘတ်တော်မရှိပါဘူးအကြောင်းနဲ့အကျိုးပဲလှည့်နေတယ်ဒါခဏတော့ရှင်းတယ်ဘတ်တော်သေးလို့ရှင်ဖြင့်မဖြစ်တော့ဘူးလားလို့မေးရင်ဘတ်တော်မရှိဘူးဘာတွေရှိတယ်ဘယ်နဲ့ဟာသိုးကျုံနဲ့သိုးကျောင်းနဲ့နေတာပါဘတ်တော်သေးရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲလားလို့မေးရင်ဘတ်တော်မရှိဘူးသာဖြေပြီးတော့ပါရဲ့လားဘာတွေရှိတယ်တော့အဲသိုးကျောင်းနဲ့သိုးကျုံနဲ့နေတာရှိတာပဲဘတ်တော်သေးလို့ရှိရင်မဖြစ်ဒီမဟုတ်ဖြစ်သေးသလားလို့မေးရင်ဟောဘတ်တော်မရှိတော့ဘာတွေလဲအဲဒီဓမ္မတွေကတော့ဝိသိကိစ္စကိုရှင်းလို့ဝိသိကိစ္စကိုမရှိတော့ဝိသိကိစ္စမြေသံသရာကိုမရှိဘူးဘတ်တော်ပေါ်မှာသံသရာရှိသေးလားမရှိပါဘူးဘတ်တော်ဆိုတာငကောမှမရှိခြင်းကြောင့်ကျတော့ဒီစကားကိုသံသရာမလိုတော့ပါဘူးဆိုတဲ့အိဗယ်ရှင်းသွားတယ်သဘောပါကြခင်ဗျားတို့ကတော့ရှင်းလို့ပေါ့ဗျာအဲ့တော့အနုယာရကိုဒိဋ္ဌိတွေကမဲ့သတ္တဝါသေးရင်ဖြစ်သေးသလားဆိုတော့မဖြစ်ဘူးသတ္တဝါသေးရင်မဖြစ်တော့ဘူးလားဆိုတော့မဖြစ်ဘူးသတ္တဝါသေးရင်ဖြစ်စီတည်းလေမဖြစ်စီတည်းလားမေးရတော့လေသတ္တဝါသေးရင်မဖြစ်ဒီမဟုတ်ဖြစ်တယ်အောင်ရောလားလို့မေးရတော့ပေါ့အပြေနေတော့နောက်ဆုံးပဲတလုံးကြတော့ဘယ်လိုပြဲလဲလေးခုသလုံးမေးပြီးတဲ့အခါကျတော့ဖရရတော့ဒီလိုမဟုတ်ပါဘူးဒါလည်းခွေးတလုံးနဲ့ပဲသူဖြေတတ်ဖရရဒီလိုမဟုတ်ပါဘူးဆိုတော့ဖြေလေးပဲဖြေတတ်ဒါနဲ့ဒိဋ္ဌိတွေကသူ့စွဲချက်တင်ပြီးပြန်ကြဒီပုဂ္ဂိုလ်ကအရွယ်ကြီးလို့ရှိရင်လေလူမိုက်မဘာမသိသေးဘူးအရွယ်ငယ်သေးလို့ရှိရင်လေကလေးဘာမှမသိသေးဘူး
တို့ပြန်ကြဆိုဆိုပြီးဒိဋ္ဌိတွေကပြန်ကြသူလူမိုက်ကလေးလို့သွားတာပေါ့ဗျာအရွယ်ချင်းရင်လည်းလူမိုက်ပဲအရွယ်သေးလို့ရှိရင်လည်းကလေးတွေရှိနေလို့ဒါတွေဘာမှမသိသေးဘူးသူတို့အသာယူပြီးပြန်ကြပြန်ပေးမှာပဲဥလားကြီးရမှန်ပါပါဒီကိုယ်တော်ကလည်းဘာမှအဖြစ်မပေးတော့ဘူးဖရာတွေတော့မဟုတ်ဘူးလို့ပဲဖြေပေးလိုက်မှန်ပါပါညံပြင်းနေတာပေါ့မှန်ပါပါအဲဝိသိကိစ္စမသေးခဲ့ဘူးဘုရားဒီကဓမ္မတွေကတော့သတ္တဝါသိရင်ဖြစ်သေးသလားဆိုတော့အိုးသတ္တဝါမှန်ပါပဲဖြစ်เสียပြောเสียမလို့သတ္တဝါသိရင်မဖြစ်တော့ဘူးလားလို့မေးရင်မဖြစ်တော့ဘူးလို့ဖြေเสียလို့သိလားဒီကတည်းကသို့ကောင်းသို့ကြောင်းနဲ့သို့ကျုပ်လက်နေတယ်ဆိုတာကြီးဆရာဘုန်းကြီးကလည်းကျင့်ပြတော့မှန်တယ်လည်းလွန်လို့ဒါတွေဝိသိကိစ္စသိပြီးတကားတော့သိတယ်သိဖြစ်တယ်အဲ့ဒါကြောင့်ခမည်းတော်ကအမှန်တန်ကြည့်နေတယ်လို့ဆိုတော့ဆရာလည်းပန့်လိုက်စမ်းပါဘုရားကလျာဏမိတ်တဲ့ဆရာကောင်းနဲ့ပေါင်းလို့ခမည်းတော်အိမ်ကပါလာတာတော့မရှိပါဘူးမရှိပါဘူးတို့တော့လည်းမနေ့ကပြောသလိုပဲအမဲဟင်းလျာလိုပဲတရားဓမ္မတို့မွေးရကြင်တတ်တဲ့အနတ်နေနဲ့အသုံးချလိုက်ပြန်တော့လည်းအဆိုးကအကောင်းဖြစ်သွားတယ်ဒီမှာလည်းကလျာဏမိတ်တဲ့ဆိုတဲ့ဆရာကောင်းတော်ကောင်းပြောကောင်းဆိုကောင်းအကြံပေးညာမေးကောင်းနဲ့သွားတွေ့ပြန်တော့လေခမည်းတော်ဝိသိကိစ္စဒိဋ္ဌိကသိနေပြီမဲ့နဲ့သာမဖြတ်သေးတာညာတပရိညာသိမှုနဲ့သိနေပြီသိပါပါဒါဆရာကောင်းနဲ့ပေါင်းလို့ပေါင်းပါပါညမို့လို့ရှိရင်ခမည်းတော်ငါသေးပါဖြစ်ဦးမှာတော့ဆိုတော့လာဦးမလာပဲဘူးလားအခုတော့ငါသေးပါမှမဖြစ်ဘူးအကြောင်းကျိုးပဲဖြစ်မှာပဲဝိဇ္ဇာသင်္ခါရရှင်ဝိညာဉ်အယုတ်ပေါ်မှာပဲဝိညာဉ်အယုတ်ရှိတဲ့ရှင်ဝိဇ္ဇာသင်္ခါရပေါက်ပေါက်မှာပဲဒါလိုရှင်းပြီးဒီကလာကုတော့ရှင်းရှင်းကြီးပဲနေတော့တယ်သဘောပါကြကောင်းပြီဒါကိုအကြောင်းကိုကိုဘလောက်တမ်းမြင်လာတယ်ဆိုတာတကကြွယ်လို့ဥလာဘူးလို့ရိပ်မိရိပ်မိပါပါရှင်းမိတော့ရှင်းပါဘူးဂိုင်းဒါနဲ့အနုရာဓကဒိဋ္ဌိတွေပြန်သွားတော့ဖြင့်နောက်ကိုတဲ့လေးတွေကသူစီမလာပဲနေမှာမဟုတ်ဘူးလာကြအောင်မှာရှေ့တက်ပြီဒီလေးတဲ့ပုံကိုမေးရင်လည်းသူခက်တယ်တဲ့ဒီလေးတဲ့ပုံကိုမေးလို့ချင်းအများကြီးခက်သေးတယ်ဆိုပြီးသူတန်တရာသူစိတ်ထဲမကြည်မနှက်ဖြစ်သူကိုယ်တိုင်ကဒိဋ္ဌိဝိသိကိစ္စပြုတ်ကလာပြုတ်ပါဘူးမပြုတ်ပဲဖြစ်သူကိုယ်တိုင်ကမပြုတ်ဒီတဲ့ပုံမေးရင်ဘယ်လိုဖြေရမှာမသိဘူးလားအခုအတော်မှဖြေဘုရားတွေလိုမဟုတ်ပါဘူးဆိုတော့ဖြေလေးတော့ပြင်းနေတာဘူးရှေ့တက်မေးလို့ရှိရင်ဘယ်နဲ့တော့မပြေနိုင်တော့ဘူးဆိုတော့ကိုကဒကာသစ်တို့ကစဉ်းစားသူ့မှာဝိသိကိစ္စရှိပြီမရှိသေးဘူးလားအင်းရှေ့ဆိုရင်ခက်သေးတယ်ဆိုတော့ဝိသိကိစ္စမလာပဲဘူးလားအဲ့ဒီဝိသိကိစ္စရှိနေတော့ဘုရားရှိပြေးတာပါဗျာဝိသာရီပြေးဝိလုံကြောင်းသရင်ဆုံးနေတဲ့ဖယားရှိပြီရှင်ဘုရားတပည့်တော်ရှင်ဘုရားကြောင်းနဲ့မနီမွေတော်ကြောင်းလေးနေပါတယ်ဒိဋ္ဌိတွေကလာပြီးသတ္တဝါသေးရင်ဖြစ်သေးသလားသတ္တဝါသေးရင်မဖြစ်တော့ဘူးလားသတ္တဝါသေးရင်ဖြစ်စီတယ်မဖြစ်စီတယ်လားသတ္တဝါသေးရင်မဖြစ်သည်မဟုတ်ဖြစ်တယ်အောင်ကြောင်းလားဒီလေးချက်မေးပါတယ်ဖယားတပည့်တော်ကတော့ဖြင့်ဖယားတော့ဒီလိုမဟုတ်ဘူးလို့ဖြေလိုက်ပါတယ်လို့ဆိုတော့ဖယားကဩငါလူအနုရာဓကူကဝိသိကိစ္စမပြုတ်ဖဲကိုသေချာသိလားငါရန်ကိုကအတော်ဖြင်းနေတယ်ဆိုတဲ့အိဗယ်ပဲယခုခါလို့ရှင်းရှင်းပြောလို့ရှင်းသဘောကျငါသူဘာလုံးနေတုံးဆိုတော့ဝိပဿနာလုပ်တော့လုံးနေတာလုံးဝင်တယ်အခုလို့ရှေ့ကရှင်းမှုမရှိတဲ့အတွက်သူ့မှာတန်တရားမခန်းနေတဲ့အတွက်ဘောဓဘန္တရာကနာဂန်ရန်တယ်မဖြစ်ဖဲဖြစ်သဘောကျကောင်းပြီဒါဖြင့်ဘုရားခင်ကိုရမေကြီးအကဲခံနေသွားငါအနုရာဓကိုကဝိသိကိစ္စမသေးသေးပဲကိုကွာကြည်စံတကယ်ဓမ္မတို့ဘုရားကိုကပြောပြီသူကိုယ်တိုင်ကဝိသိကိစ္စကမသေးသေးဘူးဆိုတော့ဘယ်သောတာပန်ဆိုတော့ဒိဋ္ဌိဝိသိကိစ္စဒီမှာသောတာပန်ဟုတ်ဗျာပြင်းနိုင်သေးရဲ့လားပြင်းနိုင်ပါဘူးဘယ်မပြင်းနိုင်တဲ့အချိန်နေရောက်ပြီးဒီကလာနေတော့ဘုရားသခင်ကိုရမေကြီးကအင်းသူ့ပဲဝိပဿနာအလုပ်ခိုင်းမှတော်တော့မယ်ဒကာဓမ္မတို့သူဘာလောက်ခိုင်းမှာကဲခမရတို့လေဝိပဿနာအလုတ်ခိုင်းအောင်ပဲရှိတယ်ဝိပဿနာအလုတ်ခိုင်းလိုက်လို့ရှင်းဖြင့်ဒါခိစ္စပြီးတာပါပါဘုရားတပည့်ကဘာလောက်ခိုင်းရမှာပါပါဘုရားအဲဒါကြောင့်ဝိပဿနာသိရေးကြည့်ပါလေဆိုတော့ဗျာဓမ္မတို့ဒီကြားလေးထဲမှာက
ကိုယ်ရေကိုယ်ဓာတ်ရေရှုပ်မနေနဲ့ဒီကိုယ်ရေကိုယ်ဓာတ်အစ်စ်ကိုအမြန်ကန်ပြီးဒီကလာကိုယ်ရေကိုယ်ဓာတ်မဟုတ်တဲ့ထားပြခဲ့ရမယ်ပစ္စည်းတွေအတွက်အရေးကြီးမနေနဲ့မှန်ပါဗျာကိုယ်ရေကိုယ်ဓာတ်ခန္ဓာစသိငိမ့်နဲ့ကိုယ်ရေကိုယ်ဓာတ်ဒုက္ခသိငိမ့်နဲ့ကိုယ်ရေကိုယ်ဓာတ်ဓာတ်ကိုယ်ဓာတ်ရင်အိုကအနာမရောက်ခင်ကြိုးစားပါဆိုတာဒီကြားလေးကိုခေါ်ရမှန်ပါဗျာဒီကြားလွန်သွားလို့ရှိရင်ကဲမဲ့လူယူမဲ့လူရှိစေကမူတဲ့ခင်ဗျားတို့ကကဲခြင်းယူခြင်းကုန်ပါဘုရားလွန်သွားပြီမလွန်သေးဘူးလားအဲ့ဒါကြောင့်ကြောက်เสียကောင်းလွန်တော့ခင်ဗျားတို့ဒီကြားတဲ့ကပြမနှုတ်ပါနဲ့တော့သာယသမီးစီပွားရေးဒီကြားတဲ့ကမနှုတ်ပါနဲ့တော့ဆိုတာကိုလည်းတစ်ခါပြောပါဗျာမှန်ပါဘုရားဘုရားကဘာပြောပါလဲဘယ်ကြားတဲ့မနှုတ်ပါဘူးအိုကအနာသွားတဲ့ကြားတဲ့ပါနှုတ်မယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကိုရေးကိုယ်တာအလုတ်ကအချိန်နှဲသွားလိမ့်မနေပဲအဲ့ဒါကြောင့်ဒီကြားထဲမှာဖြင့်ညာများကြီးကြိုးစားလိုက်ပါဆိုတဲ့ဥစ္စာတိုက်တွန်းရမှန်ပါဗျာဒီတဲကနှုတ်များနေမယ်ဆိုလို့ရှိရင်လည်းဆိုးကြောင်းနဲ့ဆိုးကျိုးလှဲ့တဲ့ဘက်ကိုပြန်ရောက်သွားမှဆိုလို့မှန်ပါဗျာမပိတ်ပင်တိုက်ဘူးလားအေးဒါကြောင့်ဒကာရမတွေခင်ဗျားတို့ကဒီတရားလောလောကူကူလို့ဒီလိုအောင်မနေလို့မရဘူးဟုတ်တို့နာရတာပဲနာရတဲ့ကျေးဇူးအမှန်များတာပဲများပါလေများပေမဲ့လည်းနာယုံနဲ့ဒုက္ခမသိဘူးမှန်ပါဗျာသဘောကျနာယုံနဲ့ဒုက္ခမသိဘူးဘွားอยู่အောင်မယ်ဆိုတဲ့အိဗယ်ကိုကြံသေးမှန်ပါဗျာသဘောကျဘာဝိတ္တဗ္ဗကိစ္စရင်းနဲ့ဥပဒနာပုပ္ပဘာကမဲ့တွေပွားရအောင်မယ်ဆိုတဲ့ကလည်းကြံသေးတယ်ရှင်းညာရှင်းပါဒါပြန်အိုးကအနာမြောက်ဖြင့်ပွားကြဆိုတော့ကဲရှင်နုရတာဖရာဟောတယ်ခန္ဓာ၅ပါးရှိတယ်အနုရတာခန္ဓာ၅ပါးရှိတော့ခန္ဓာ၅ပါးဆိုတော့သဗ္ဗေသင်္ခါရအနိစ္စတွေကခန္ဓာ၅ပါးဘာပါလဲသဗ္ဗေသင်္ခါရအနိစ္စတွေကဆိုတော့ဒီတဲ့ပုဂ္ဂိုလ်သတ္တဝါပါသေးလားရှင်းပြီဒါဖြင့်ဒီတဲ့မှာတရားဓမ္မတွေဥပမာစိတ်ကလေးလောဘစိတ်ကလေးကိုကြည့်လိုက်စမ်းတဲ့ဝိပဿနာမှတ်နဲ့ကြည့်လိုက်စမ်းဖြစ်ပြီမပြည့်လားဖြစ်ပါဘူးဒါပြန်အိဋ္ဌာလားအိဋ္ဌာလားလောဘစိတ်ကလေးကဖြစ်ပါဘူးအဲ့ဒီအိဋ္ဌာဖြစ်တဲ့လောဘစိတ်ကလေးကိုဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားဖြစ်ပါဘူးအဲ့ဒီဒုက္ခဖြစ်တဲ့အိဋ္ဌာဒုက္ခဖြစ်တဲ့လောဘစိတ်ကလေးကတခါကြွေငါ့ကိုငါငါ့ဥစ္စာလို့သိမ့်ပဲ့လို့ရပါဖြစ်ပါဘူးအဲ့ဒီသုံးချက်ရှိပါမယ်ဖြစ်ပါဘူးဆိုတော့စကားရှင်းမနေဘူးဖြစ်ပါရှင်းနေတယ်ဒါဘုရားဟောစင်ခင်ဗျားတို့ရှိပါမှာဒီလိုရှိမနေနဲ့ဒါလေးကဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တယ်လို့သိနေဟိုဟာကုန်ပါသွားတာမှန်ပါဗျာသဘောကျဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တယ်လို့သာညာထဲမှာသာမြောင်ရှုနေပါမှန်ပါဗျာကဲဒါဖြင့်ဒေါသစိတ်ကလေးပေါ်လာလဲဘာလို့ကြမလဲကဲဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးစလုံးဟာဖြစ်ပြက်မှာတပါးပါရှိသေးမှန်ပါဗျာအနိစ္စဝတ္တသင်္ခါရမှာတပါးပါရှိသေးမှန်ပါဗျာဘာမှမရှိဘူးဆိုတာသိကြပါလားမှန်ပါဗျာအဲ့တော့ဒိဋ္ဌိသာရှိတယ်ဆိုတော့ကဲတဲ့နဲ့ရှင်နုဒာရှင်နုရတာဖရမေတ္တမဲกว่าတဲ့ခန္ဓာ၅ပါးတဲ့ကယူပခန္ဓာကိုပဲခန္ဓာ၅ပါးစလုံးမှာအာလုံးဘယ်ဟာကိုပုပ်ကိုဆုံမလုံးမေးလိုက်တယ်ပါလေသတ္တဝါပါလေဒါပြန်သတ္တဝါသိရင်ဖြစ်သေးသလားလို့ဆိုတဲ့ဆရာဟာသတ္တဝါမှမရှိပဲခန္ဓာနဲ့ဖြစ်ပြပဲရှိခန္ဓာသည်ဖြစ်ပြပဲရှင်းကြခန္ဓာသည်ဖြစ်ပြီးပြတဲ့အိဋ္ဌာပဲဒါဖြင့်ဒီခန္ဓာကိုပဲတ attva လို့ဆိုနိုင်သေးရဲ့ဒါဖြင့်တစ်ခါသွားလိုက်ပါဦးနဲ့ဒီခန္ဓာငါးပါးမှာတပါးကတ attva ကရှိသေးတယ်ရှိပါဘူးခင်ဗျာတော့ခန္ဓာငါးပါးအပေါင်းကိုပဲတ attva လို့ဆိုနိုင်ရလားခန္ဓာငါးပါးမှာတပါးကိုတခြားတ attva ရှိသေးတယ်ရှိပါဘူးခင်ဗျာအဲ့ဒီလိုဟောလိုက်တဲ့အခါကျတော့မှเอออนุญาตมิ้นเตเตชาชามาบ่ขันธ์อะไรทุกข์ဖြစ်လာတာဒုက္ခဖြစ်တာกว่าขันธ์อะไรเป็ดซอดาทุกข์เป็ดตากว่าด่าไว้สิเลยมิ้นเตชาชุพระอาคายนี่ตบอปาจะขันธ์อะไรဖြစ်လာတာก็ทุกข์ဖြစ်လာတာขันธ์อะไรเป็ดตาก็นี่เลยธรรมะนี่คนน่ะပြောแกบ่ว่าဖြစ်ကြောင်းဒုက္ခနဲ့ဖြစ်ကြောင်းဒုက္ခရှိပါတယ်ဆိုတော့ကုန်းနေတယ်ကုန်းပါဘုရားဘယ်နဲ့ဆရာသိငယ်ဖို့လားဘာပါရှိပါလိမ့်ဖြစ်ကြောင်းနဲ့ဖြစ်ကြောင်းရှိတယ်အခုဖြစ်ကြောင်းခန္ဓာထဲမှာဆိုတော့ဘာသစ္စာတွေလဲ
ဒါဖြင့်ပြည့်လည်းဗာသစ္စာဆိုလို့ပြည့်လည်းအဲအနုရတာတဲ့မင်းတွေကလို့ဆိုရင်ဖြင့်ဖြင့်တသံနေရာလုံးမှာဖြစ်ဒုက္ခပြဒုက္ခတွေသာရှိတယ်ဘယ်မှာသတ္တဝါသိဖြစ်သေးသလားဆိုတာမင်းစဉ်းစားကြံနဲ့ပါရလားမှန်ပါဘူးဗျာဒုက္ခဖြစ်ဒုက္ခပြတာပါရှိတယ်သတ္တဝါပါသေးတယ်မှန်ပါဘူးဗျာသတ္တဝါသိမဖြစ်တော့ဘူးလားဆိုတာကောရှိသေးရဲ့မှန်ပါဘူးဗျာသတ္တဝါသိလို့ရှိရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲဆိုတာကောမှန်ပါဘူးဗျာသတ္တဝါသိလို့ရှိရင်မဖြစ်ပြီမဟုတ်ဖြစ်တယ်အောင်ပဲလို့ကောမှန်ပါဘူးဗျာသူတို့ကသတ္တရဥ္စေရအမရာဝိခေပအန္တန္တိကဒိဋ္ဌိဒိဋ္ဌိလေးမျိုးမေးလိုက်တာပါဘတ်တဝါသေးရင်ဖြစ်သေးလားဆိုတာကသတ္တရဒိဋ္ဌိမေးလိုက်ဘတ်တဝါသေးရင်မဖြစ်တော့ဘူးလားလို့မေးတာကဘတ်တဝါသေးရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲလားဆိုတာကအန္တန္တိကဒိဋ္ဌိလေနော်ဘတ်တဝါသေးရင်မဖြစ်စီမဟုတ်ဖြစ်ပြအောင်ရှိသေးတယ်ဆိုတာအမရာဝိခေပဒိဋ္ဌိအဲ့ဒီဒိဋ္ဌိလေးမျိုးမေးလိုက်တာဒကာရမတို့ခမည်းတော်ကတော့အခုတော့ဖြစ်တာလဲဘာသစ္စာပြက်တာလဲကိုခန္ဓာတွေကဖြစ်ပြီးခန္ဓာတွေကပြည့်တာခန္ဓာတစ်ခုလုံးကဒုက္ခသစ္စာဖြစ်နေတော့ဒီခန္ဓာတွေကဘာဖြစ်ဖြစ်ဘာသစ္စာဒီခန္ဓာတစ်ခုတွေကဘာပဲပြည့်သွားသွားဒုက္ခသစ္စာမှာတော့ဘာရှိသေးလဲကဲပုဂ္ဂိုလ်သတ္တဝါကြံပါသေးရဲ့အဲ့ဒီကဲတော့ဟောလိုက်တော့နုရတာသောတာပန်သက္ကရာကနာကံယန္တာကြောင့်ဒီတော့ဒုက္ခဖြစ်ဒုက္ခပြတာကိုသူပိုင်ပိုင်နေနေသိတော့ဒုက္ခဆုံးနိဗ္ဗာန်မြင်သွားတာပေါ့။အဲ့ဒီကြရမှာဘုရားသခင်ကိုရမကြီးအနုရတာသတ္တဝါသိရင်ဖြစ်သေးသလားကွာ။မေးတယ်။သတ္တဝါမရှိပါဘုရား။ခင်ဗျားတို့ဖြေတယ်လို့ပဲ။သတ္တဝါသိရင်မဖြစ်တော့ဘူးလားကွာလို့မေးပြောင်။သတ္တဝါသိရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲလား။သတ္တဝါသိရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်ရှိသေးသလား။တို့ဘာပဲရှိတဲ့တုံးတော့မေးရမယ်နဲ့ဖြေကြဒုက္ခဖြေဒါပဲခင်ဗျားတို့သဏ္ဍာန်ရှိခင်ဗျားတို့သဏ္ဍာန်ဘာရှိပါလဲအဲ့ဒါလေးညာနဲ့ရှိပေဒုက္ခဖြေဒုက္ခပြတ်တာမှတော့ဘာမှမရှိဘူးဆိုတော့ဖြစ်ပြဒုက္ခသစ္စာပဲအဲ့ဒါသစ္စာမြင်နေတာအနိစ္စမြင်တယ်ဆိုလဲဟုတ်ကြီးသစ္စာမြင်တယ်ဆိုလဲဒါပြန်သစ္စာမြင်တဲ့ပုဂ္ဂိုလ်ဒီဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာပါဘုရား။ဩဝိဇ္ဇာဖြစ်လာပြီဆိုတော့ဝိဇ္ဇာဖြစ်လာတဲ့ကောအနောက်ကသင်္ခါရကတခါသိမချုပ်ပါနဲ့ဆိုလို့ဘုရား။ဩဝိဇ္ဇာသင်္ခါရချုပ်သွားတော့နောက်ခန္ဓာဒုက္ခသစ္စာလာသေးရဲ့ဘုရား။ဩဒီဥစ္စာဒီကားလို့ဆိုရင်ဖြင့်အဝိဇ္ဇာကဝိဇ္ဇာဖြစ်ပြီးသင်္ခါရကအသင်္ခါရဖြစ်သွားတော့ဒါသံတရားစခန်းတတဲ့ဒုက္ခဖြစ်ကြောင်းဒုက္ခဖြစ်ကြောင်းချုပ်တာပါလားဆိုတာပေါ်လာအဝိဇ္ဇာချုပ်သွားတာဒုက္ခဖြစ်ကြောင်းချုပ်သေးဘူးလားချုပ်ပါဘူးသူသင်္ခါရပါရောယူချုပ်ရတာကိုဒါပြန်ဒုက္ခဖြစ်ကြောင်းချုပ်တော့ဒုက္ခဖြစ်ကြောင်းကြီးကိုချုပ်ပါဘူးလာနိုင်သေးရဲ့မလာနိုင်တော့ဘူးဆိုတော့ဒါပြန်ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြောင်းကိုချုပ်ရှင်လို့ရှင်ဖြင့်တဲ့ဒုက္ခကိုသိမှဒုက္ခမလို့ခြင်းနဲ့မဉဏ်လာမှဒဂရမရေတဲ့ဒုက္ခချုပ်ငိမ့်မယ်မှန်ပါဗျာဒုက္ခချုပ်ငိမ့်တော့ဒဂရမရေသိတဲ့အတိုင်းတဲ့ဒုက္ခချုပ်ငိမ့်သွားတယ်ဆိုတော့ခန္ဓာမရှိတာမှန်ပါဗျာဒုက္ခချုပ်ငိမ့်သွားတယ်ဆိုမှန်ပါဗျာခန္ဓာမရှိတဲ့အခါကျတော့ဒီငိုကြည့်နေတဲ့ဉာဏ်ဒီဒဂရမတို့ခန္ဓာမရှိတာမမြင်ဘူးမှန်ပါဗျာအဲခန္ဓာမရှိတာနိရောဓသစ္စာမှန်ပါဗျာမြင်တာကမှန်ပါဗျာဒီလိုမြင်တော့ဟောအဲဒကာဓမ္မတို့ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးမရှိဘူးမှန်ပါဗျာဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးသာရှိတော့မှန်ပါဗျာဒုက္ခဖြစ်ကြောင်းကတော့ပွားများတဲ့မကသစ္စာမှန်ပါဗျာပွားများလို့ရတဲ့ခန္ဓာမရှိတဲ့နိဗ္ဗာန်ကြီးမြင်ရတာကဒုက္ခဖြစ်ကျိုးမှန်ပါဗျာဒါပြန်မကသစ္စာကဒုက္ခဖြစ်ကြောင်းနိဗ္ဗာန်ကဒုက္ခဖြစ်ကျိုးဒီဟာပဲခင်ဗျားတို့ကိုယ်ပိုင်မရဘူးအဲ့ဒါကြောင့်ခန္ဓာတွေကကြဲ့ရဖို့ခင်ဗျားတို့ဖြစ်ဒုက္ခပြဒုက္ခယူยุบใจเลยยุบหาผิดไปเป็ดตาเออผิดตาเลยทุกข์ทิศาเป็ดตาเลยทุกข์ทิศาไปรู้ชุนี่บ่าชุบ่ามาแล้วရှင်ဖြင့်ชุดาติยัตถพุทธญาณยะล่ะชุรู้มีละเลยဆိုยัตถพุทธญาณยะหาชุรู้มုံละเลยဆိုนิพพานญาณแตกไปหาชุรู้ดิยุบสาทุกข์ทิศาอสิเพ้รู้มะรู้จินะญาณบ่ล่ะยังดิทุกข์ดิชุบปีนิยอระอสาทุล่ะนิยอระอสาทุเราก็ปွားနေတယ်ညာကမမြင်ပေဘူးလားမြင်တော့ဟိုးတဲ့ခမည်းတော်တန်တန်ဘာကြံရဲ့သရုံမဲဖို့မလိုဘူးလားမှန်ပါဗျာ
အဲဒုက္ခဖြစ်ကြောင်းမညာရဲ့ဒုက္ခဖြစ်ကြောင်းဖြစ်တဲ့နိဗ္ဗာန်ရဲ့ဒါပဲကြံရတော့တယ်ဆိုတဲ့ဥစ္စာတပြင်းပါကြံရဆရာရှိသေးတယ်အဲ့ဒါကခொနကအိုးကအနာမရောက်ခင်ဒီဒီစကားလေးမိအောင်လုပ်ပါအိုးကအနာမရောက်ခင်ဒီစကားလေးမိလိုက်လို့ရှိလို့ရှိရင်တော့ဖြင်းတဲ့ခမရတို့ဩသာသနာတော်ကျုံ့၏သာသနာတော်ဖြစ်တဲ့ဘုရားကြီးသာတော်ရှိဖြစ်ရပါတယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွားတယ်သဘောကျကဲဒီနေ့ဒီရင်တော့ကြပါ